မင်္ဂလာတောင်ညွတ်မြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းဒေါ်ဖြူဖြူသိန်းရဲ့အဖွဲ့ဟာမတ်လ30ရက်နေ့ကမင်္ဂလာတောင်ညွတ်မြို့နယ်တဲကရက်ွက်တွေကိုလှည့်လည်မဲဆွဲစည်းရုံးဖျော်ဖြေမှုတွေပြုလုပ်ခဲ့ပါတယ်ကြဖြတ်ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဦးနိုင်ရရမယ်ဆိုတဲ့ကြွေးကြော်သံတွေနဲ့အတူပြည်သူတွေကတခဲနဲ့အားပေးခဲ့ကြပါတယ်ဒီမဲဆွဲစည်းရုံးဖျော်ဖြေမှုကိုညနေ3နာရီခန့်ကစတင်ခဲ့ပြီးအခုလိုကားတွေနဲ့လှည့်လည်စည်းရုံးဖျော်ဖြေခဲ့ကြတာပါနမကြီးနုပညာရှင်တွေဖြစ်တဲ့ရှီအနက်ကနဲ့ကျက်ဖတို့ကလည်းလာရောက်ကူညီဖျော်ဖြေခဲ့ကြတယ်လို့သိရပါတယဖြိုပြေမှုကိုည7နာရီအထိပြုလုပ်ခဲ့တာဖြစ်ပြီးကိုယ်စားလှယ်လောင်းတော်ဖြူဖြူသင်းကပြည်သူတွေကိုကြားဖြတ်ရွေးကောက်ပွဲမှာမိမိတို့ရဲ့ဆန္ဒအမှန်ကိုဖော်ထုတ်ဖို့အချိန်တန်ပြီလို့တိုက်တွန်းခဲ့ပါတယ်။ခုလောင်းနေကြားဖြတ်ရွေးကောက်ပွဲဧပလာတင်ရက်နေ့မှာပြည်သူလူထုတွေကကိုယ့်ရဲ့ဆန္ဒအမှန်ကိုဖော်ထုတ်ကြပါကိုကျွန်မအနေနဲ့တိုက်တွန်းချင်ပါတယ်မင်္ဂလာတောင်ညွတ်မြို့နယ်မဲဆန္ဒနယ်မှာမူလကပါတီပေါင်း6ပါတီဝင်ပြိုင်မှာဖြစ်ပေမဲ့တိုင်းရင်းသားစည်းလုံးညီညွတ်ရေးပါတီကလွှတ်တော်ကိုယ်စားလှယ်လောင်းဟာမိဘနှစ်ပါးမြန်မာနိုင်ငံသားမဟုတ်ဘူးဆိုတဲ့အကြောင်းပြချက်နဲ့အပယ်ခံလိုက်ရတာကြောင့်အခုခါ9ပါတီသာဝင်ရောက်ရှင်ပြိုင်မှာဖြစ်တယ်လို့သိရပါတယ်။မင်္ဂလာတောင်ညွတ်မြို့နယ်မဲဆန္ဒနယ်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှဒေါ်ဖြူဖြူသိန်းပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီမှဒေါ်လက်လက်အေးအမျိုးသားဒီမိုကရေစီပါတီတက်မှဦးဖုံးမြင့်မြန်မာအမျိုးသားကွန်ဂရက်ပါတီမှဦးကောင်းမြင့်ထွန်းနဲ့ဒီမိုကရက်တစ်ပါတီမြန်မာမှဦးတူဝေတို့ကရှင်ပြိုင်အရွေးခံမှာဖြစ်ပါတယ်ခင်ဗျာ။